လူလိုက်ရဒီကောင်လေးလုံးမကိုင်းဘူးလေကြော့တယ်ကောင်အေး6တယ်ဩအေး6တော့မနေ့ကတော့ဟိုတရားလူကြာရသေးတယ်တဲ့ဟိုဟေးအောင်အဲ့ငါတို့နဲ့တူတူနေတဲ့တရားလူတွေကမင်းဟေးအောင်လိုက်ဖမ်းတာနော်တော်ဟိုမျိုးအဲ့ဒီအောက်မှာလေချုံအောက်မှာသူကဟိုငားနေတဲ့သူစပားဆိုအောက်မှာအဖုတ်လေးတွေရှိတယ်အဲ့လိုဖုတ်တရားသူကအထူကြီးရှိတယ်ဖြစ်ပြီးတော့အဲ့မှာကျင်းလေးတွေရှိတယ်အဲ့ကျင်းလေးတွေနှိုက်ပြီးထိတ်ကန်ပိတ်ပြီးအဲ့လိုဂျားထဲမှာညှက်ဖမ်းတယ်ဒီတိုင်းရေးရဲတယ်မရဘူးအဲ့ကျင်းသမားမျိုးနဲ့သူဝင်ကျင်းတော့တယ်နေဟောက်ခမ်းတာဆိုင်မှုအမဟိုလုံးလုံးနေနဲ့လုံးနေလို့ဖြစ်လိမ့်မယ်ငါတငယ်ချင်းလောက်ထားတော့ငါခဏလေးနော်မင်းနဲ့ဒီလိုမြောင်းနဲ့မလှင်းနဲ့လောက်တာဘီလိုရိုက်ညာလဲမင်းတို့လုံးလုံးလေးကိုလေဟာအတူယူအောင်လို့လေကျင်းတဲ့ထိုးတာဖြစ်မှာဟောသူကဟုတ်လှင်းနဲ့ तू ကတော့ဒီလိုပြစ်တဲ့ကိုမဟုတ်ဘူးတားတဲ့ကိုတားတဲ့ချောင်းအမလိုက်တားတာတားပြီး तू လှင်းနဲ့ပတ်ချောက်တာလှင်းနဲ့ဟိုနဲ့လေစရာပြရရှိတယ်ခင်ဗျာလှင်းနဲ့ဟိုနေနဲ့လေလှင်းနဲ့ဟိုဘာတော့ပဲ့နဲ့လိုက်လေလှော်လိုက်အေးပိုက်တိုက်ပြီးချောက်ရလှော်လိုက်ရိုက်လိုက်လိုက်နေတာတိုးတာမှမင်းနဲတာမှမဟုတ်ပေါ်ပြန်တက်အောင်လို့အမဘာလို့တော့ဝင်နေလားဟမ်ဝင်ရတီးဟိုမှာဝင်လာတော့ငါတော့သိရတယ်ဟေးအောင်ဒီမှာငါသွားတဲ့ပုံစံမင်းတို့ကရအဲ့တော့ကောင်ဘာခုံးမလဲအဲ့တော့ခုံးမဦးကွာ6လီလာပြီ6ဟာငါလုံးမသိတော့ဟေးမင်းတို့ကရေထဲမှာလိုက်ရိုက်နေသလိုပဲတစည်းလူတတ်ထိုင်ရရတယ်ကောတိုးတယ်ဟာညက်ဖိုက်ရပြီလို့ညက်ဖိုက်တယ်မင်းတို့ဆွဲတင်လေအိုးဒီအောက်ကိုကြောက်ပါအမှန်ပဲဟမ်ဒီအောက်ကိုကြောက်ဒါပြောလွယ်ဦး